ကိုကြည့်ရှုနေကြတဲ့ချစ်ပရိသတ်များအားလုံးနဲ့မောင်လေးတို့ညီမလေးတို့လေးယောက်စလုံးမင်္ဂလာပါဒီနေ့ကအရန်အရေးကြီးတဲ့နေ့ဖြစ်သွားပြီနော်နောက်ဆုံးတဆင့်ဝင်တက်မလားဒီဘက်မှာကြံခဲ့မလားဆိုတာဆုံးဖြတ်ပြီးမဲ့နေ့လဲဖြစ်တယ်ဒါလည်းစိတ်ထဲမှာထားထားရမယ်ပေါ့နော်ဒါပေမဲ့ဒီလိုပြောလို့အရန်ကြီးစိတ်ကို tense ဖြစ်ပြီးတော့ pressure တွေများပြီးတော့ကြောက်ရမယ်ဆိုးရွားရမယ်လို့မဆိုလိုပါဘူးမောင်လေးတို့ညီမလေးတို့မှာပရိသတ်ချစ်တဲ့အချက်နဲ့ဒီနားကိုရောက်လာခဲ့တယ်လို့ကိုကိုရိုင်းလည်းထိုက်တန်တဲ့အရေးချင်းရှိတဲ့အတွက်ကြောင့်ဒီနားမှာရောက်နေခဲ့ပြီးအဲ့တော့စိတ်ကိုလွတ်လွတ်လပ်လပ်ပေါပေါပပလဲထားပါပြီးတော့ကိုယ့်ရဲ့အစွမ်းရှိတဲ့အကောင်းဆုံးအားသာချက်တွေနဲ့အတူတူဒီနေ့ရှင်ပြန်ရမယ့်သချင်းတွေကိုဒါငါဘဝမှာဒါဒီတစ်ခါနောက်ဆုံးအသက်ရှင်တယ်လို့သဘောထားပြီးတော့ကိုယ့်ရဲ့အကောင်းဆုံးကိုထုတ်ပြီးတော့လှုပ်ပါเนาะမအားလုံးအတွက်ဆူတောင်းပေးထားတယ်ဒီ၄ယောက်အတွက်ကော now wild card နဲ့လာမယ့်ကလေးဘယ်သူလဲဆိုတော့မမတို့လည်းအခုထိမသိသေးဘူးဒါမဲ့၅ယောက်စလုံးအတွက်ဆူတောင်းပေးထားတယ်မောင်လေးတို့ညီမလေးတို့အကောင်းဆုံးလုပ်နိုင်မယ်လို့ယုံကြည်တယ်အဲ့တော့ဘာမှ worry သိအများကြီးမထားပါနဲ့အရေးကြီးတာမှန်တယ်ဒါပေမဲ့အကောင်းဆုံးလုပ်ကြမယ်မမတို့နားထောင်ဖို့မစောင့်နိုင်တော့ဘူးသားတို့သမီးတို့အားလုံး good luck god bless you အကောင်းဆုံးလုပ်နိုင်ကြပါစေကျေးဇူးပါမဖြစ်ဘူးโอเคဦးလက်ပြောပြပါဦးခင်ဗျာပထမဆုံးဆိုတာကျွန်တော်တို့မြန်မာ idol season 4ကိုဒီ hair salon မှာ live အားပေးတဲ့ညီကောင်မောင်မားတွေ TV တိုင်းကနေပြီးတော့အားပေးတဲ့သူတွေ internet ကအားပေးတဲ့လူတွေတက္ကသိုလ်ကအားပေးတဲ့ညီကောင်မောင်မားတွေအားလုံးဖျားရှင်ကောင်းကြီးမင်္ဂလာကျောက်ပါစေအာမင်ဒါတို့သမီးတို့ဒီနေ့တရှင်းနေရအရန်ခက်တယ်လို့ကြားရတယ်ဆိုတော့ဒါကဘယ်လိုပြောမလဲဆိုရင်မိမိတို့ရဲ့အရေးချင်းကို idol ကရှိသမျှတော့ပညာရှင်တွေကဆုံးဖြတ်ပြီးတော့တစ်ခုတစ်ခုတစ်ခုစမ်းသပ်တာပဲလို့ဆရာတို့ဆရာမတို့အားလုံးကယုံကြည်တယ်လေအဲ့တော့တကယ်တမ်းပြန်တွေ့တည်လို့ရှိရင်ငါတို့တောင်မှဒီလိုစမ်းသပ်ခံရတဲ့ခါမှာမလွယ်ဘူးတော်တော်ခက်မှာပဲလို့ခံစားမိပါတယ်အဲ့တော့ဒါတို့သမီးတို့ဘလောက်ကြိုးစားထားပြီးတော့ဒီပြီးခဲ့တဲ့အပတ်က Friday ကပြီးသွားတဲ့အချိန်မှာဒီနေ့တည်းထိဘလောက် practice တွေလုပ်ထားရတယ်အခုဘယ်ညာစင်ကိုကြည့်လို့ရှိရင် additional musician တွေရော composer တွေရောအများကြီး harmony တွေရောကြောက်ခမန်းလေးလေးပဲရောက်တယ်ဒီလိုမျိုးအားလာဖြည့်ပေးတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ် idol ဘော့ဒီကလေးတွေကိုချစ်ပြီးတော့ဝိုင်းမီပန်ပိုးပေးတဲ့ musician တွေလည်းဒီနေ့တွေ့ရတာပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ခုနကမဖြစ်ပြောလို့ပဲကျွန်တော်တို့ဘာလို့ရမှာလဲဒီနေ့ညမှာအစွမ်းကုန်နော်အစွမ်းကုန်မိမိရဲ့ art ကိုထုတ်ပြပါလို့နော် you don't need to worry anything just sing from your heart okay god bless you all ဘုရားကျေးဇူးတင်ပါတယ်ခင်ဗျာမမောပြောပြပါဦးခင်ဗျာမောင်လေးတို့ညီမလေးတို့အားလုံးအတွက်အမတို့အားလုံးကနေဂုဏ်ယူနေကြတယ်ဒီနေ့ဒီအချိန်ဒီနေရာထိရောက်လာရဲဆိုတာဒါအလုံးမှာအရေးချင်းကိုစီနဲ့တော်တဲ့အချက်တွေရှိလို့ဒီနေရာမှာရောက်နေကြတာဖြစ်တယ်အဲ့ဒါကိုမမေ့နဲ့တချင်းဆိုတဲ့အခါမှာပြိုင်ပွဲဝင်နေတဲ့အချိန်မှာ ਉਹ ပဲတချင်းကိုနှလုံးသားနဲ့ဆိုဖို့လဲမမေ့နဲ့နော်ပြိုင်ပွဲဟုတ်တယ်ဖြောပြေးပွဲလည်းဟုတ်တယ်ကိုကိုအားပေးပြီးတော့ချစ်နေတဲ့ပရိသတ်တွေကိုရောကိုကိုမသိသေးတဲ့ပရိသတ်တွေရောသူတို့ရဲ့နှလုံးသားကိုဆွဲကင်သိမ့်ပိုက်ပြီးတော့လှုပ်ခါနိုင်ဖို့ကတားတို့တမီးတို့တချင်းဆိုတဲ့အခါမှာကိုနှလုံးသားကတကယ်လှုပ်လာလှုပ်ရင်နားထောင်တဲ့သူတွေနှလုံးသားကတေချာပေါက်လှုပ်တယ်အဲ့တော့လေ့ကျင့်ပြီးပြီးအတွေ့အကြုံတွေလည်းအများကြီးရပြီးပြီးအစင်းနဲ့ဖြစ်နေပြီလို့လည်းယုံကြည်တယ်အကောင်းဆုံးဒီညအတီးဒီတီစုဖြောပြရှင်ပြိုင်နိုင်ကြပါစေကျေးဇူးတင်ပါတယ်မမောင်